မန္တလေးမြို့ပြည်ကြီးတကောမြို့နယ်လျှက်စစ်တအားခွဲရုံကိုလက်လုံမိုင်းနဲ့ပြစ်ပမှုကြောင့်ပောက်ကွဲမှုဖေဖော်ဝါရီလ4ရက်နေ့ည9နာရီခန့်ကဖြစ်ပွားခဲ့တယ်လို့သိရပါတယ်။ပြည်ကြီးတကောမြို့နယ်52လမ်း135လမ်းနဲ့136လမ်းကြားတန်တလင်းချိတ်ရက်ကွက်စမုနှစ်လျှက်စစ်တအားခွဲရုံဝင်တွဲကိုအမည်မသိအမျိုးသားနှစ်ဦးမောင်းနှင်လာတဲ့စိုက်ကယ်ပေါ်မှနေပြီးလက်လုံမိုင်းနဲ့ပြစ်ပောက်ခဲ့တယ်လို့သိရပါတယ်။အဆိုပါလက်လုံမိုင်းနဲ့ပြစ်ပောက်မှုကြောင့်တအားခွဲရုံအတွင်းရှိ Transformer နှလုံးကြားကြားရောက်ပေါက်ကွဲခဲ့ပြီးစီများယူစိတ်လျက်ရှိရလို့သိရပါတယ်။ဒါကြောင့်လက်တလောလျှက်စစ်မီပေးမှုကိုရပ်ဆိုင်ထားရတယ်လို့လည်းစုံစမ်းသိရပါတယ်။